ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတဝဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော်တွင်19ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကာမဂုဏ်တို့၏အပြစ်ကိုမိဘုံကြီးဖြင့်ဥပမာပြပုံတရားတော်ဘုရားဒီကိုနေအနာဘာယသာတဲ့ဒီစီရသာလုံးစမြင်ရကားစရငါအဲ့ဒါငါဘာယတောင်းပုံခေါ်တော့ငါဘာယတောင်းပုံမိကြီးနဲ့ပြီးတယ်ဘောမကလည်းနဲ့ကပူတာပဲဘုရင်ကတော့မကြည့်ဘူးနဲ့ဘယ်လိုကြည့်ရပါမလဲဆိုတော့အပူလုံးကတခါတည်းလာတာပဲဘယ်လိုသုံးချက်ပါမလဲဆိုတော့အပူလုံးဟာလာတာပဲဘယ်လိုကြည့်ပါမလဲဆိုတော့အပူလုံးနေရလာတာဘာကြည့်လိုက်ရင်လာတာအဲ့ဒါဘယ်လိုဘောပါမလဲလို့ဆိုတဲ့စိတ်ကြီးပေါ်လာတာသူ့ဘောကလည်းဒီစိတ်ကြီးပေါ်လာသူကညာလိုက်တဲ့နဲ့စိတ်ကြီးပေါ်လာတယ်လို့မှတ်ရမယ်။သူကညာမလဲ။ညာတော်မဘောဓိရဲ့ကိုတဏှာနဲ့ဆက်ရတာပါ။တဏှာနဲ့ဆက်လိုက်ပြီးဆိုမှပြန်။ဒါလေးတွေမလိမ္မာသေးဘူး။ညာကြီးရှိနေတော့။ညာကြီးဆိုတော့ဆရာပြောရအောင်။ညာကြီးလိမ္မာရင်ကြည့်အောင်ကိုယ်ပဲသင်ရအောင်မှ။ဘာမှုတဲ့ဘူးတွေကလည်းကုန်ကတ်လာတာ။သမမကြီးရဲ့လာတာပဲသမန္တကြီးရဲ့လာတာပဲကြောက်ကြောက်ကြည့်တယ်နေကြလို့ချင်းချင်းသူ့တို့ချက်သေးတယ်ဆိုတာကမလာဘူးလားအဲမိဘုံနဲ့တူပါရဲ့သူ့ပြောလို့ဘူးလားသူ့မကြည့်လိုက်လို့ချင်းဒါကအင်္ဂါရသာဓုပမာကာမကာမ၅ပါးရောကာမုံနဲ့လေအင်္ဂါရသာဓုပမာဒီလိုမြင်နေဒီဝါမိကလေးဒီသမီးကလေးဒီနဲ့ဒီဘာဖြစ်တော့မကတ်လေနဲ့ကဲရင်တော့မင်းတို့ညာမြတ်ကညာမြတ်ပူတာပဲနင်းနဲ့ကနင်းနဲ့ပူတာပဲညာမြတ်ခံလို့ရှင်ညာမြတ်ကြီးဒီဘက်ကအပူပေါ်နဲ့ရောက်တာပဲနင်းနဲ့ခင်အလားသာခင်အပူရတဲ့ရောက်တာကြီးဘာဖြစ်လို့တော့မဲတော့မိဘုံကမင်းတို့ကသွားပြီးလုံပြီလို့ဘောပါလားတဏှာရောသေတဲ့ငါကလည်းမြင်လို့ရှိရင်တော့သွားပြီနဲ့ပူလာတာပဲတခါတည်းနေပုံထိုင်ပုံသွားပုံလာပုံစပုံပေါက်ပုံသူဟာရောင်းပုံဝဲပုံတဲတော်မကြပါဘူးဖဲ့ကြတခါတည်းလာတော့လက်ပြလိုက်တာမျိုးလုံးနဲ့လက်ပြလိုက်တော့ဒီသူဟာမစွန့်တယ်မတတ်ပါနဲ့ဆိုမရဘူးဒါဆိုတော့သိနေကြလည်းမချနိုင်ဘူးဘိုးကဘိုးကူနေတာအမင်းမြန်အဲ့ဒါဆိုတာမင်းတို့ကကြွေရတော့မှတချို့ချိန်မှာဒုက္ခစိတ်ကြောင်းတော့ပြီးမပူဘူးဒီနေ့မှနေလို့ရှိရင်ပြန်ငြဲရတူနေရတာမိဘဟုတ်ကြလားတာမရနဲ့စိတ်ကြီးအရုံမှုခန္ဓာကြီးအရုံဟာတဲ့မျိုးလုံးကြီးစက်ပါဆရာဘုရားသခင်ဘုရားကြီးကမကလည်းနဲ့ကောက်ကဲရင်ပူလို့မယ်ဆိုတော့သဘောပါပါပါကျိုးလုံးနဲ့ကဲကျိုးဘူးမြင်လို့နဲ့ကဲကျိုးဘူးမြင်ဘူးဘူးလားကြားလုံးနဲ့ကဲကျိုးဘူးမင်းသိကြပါလားကနေဆုံးကြရတာမေးကြတာသွားကဲမြင်ကောင်းကြတယ်ဘူးလားနေကောင်းကြရတာလို့ဆိုတာပါလို့သွားကဲသွားကဲမြင်ကောင်းကြည့်ကြလိုက်ကဲဘူးလားမကဖက်နဲ့ဘူးလားလက်ကဲလို့ဘူးလားအဲ့ဒါကိုမင်းကလည်းနှုတ်တဲ့နေတယ်။အဲ့တော့အိမ်ကနေနေကြတယ်များဘယ်လိုမျိုးသတင်းကြခဲ့တုန်းကြဆိုတော့ဆက်ကတ်။ဝိမာန်နေညာဆိုတော့သွားကတ်တာဆိုတဲ့အဓိပ္ပာယ်ရှင်းတယ်။အာယုံမင်းသွားကတ်တာ။ဒါလည်းကိုပါပြက်လာ။ဘူးလား။ကျမ်းမာတယ်ဆိုလို့ရှိရင်ပြန်လောဘဘူး။ဝန်တာတယ်လောဘဝန်နဲ့လာကတ်တာ။အဲ့ဒါလောဘဘူးလို့မှာ။မကျမ်းမာဘူးကြားလိုက်ရှင်စိတ်ကျမ်းမာတယ်ဒေါသဘူးလားကတ်တာ။အဲ့ဒါနဲ့မဆက်တယ်မပူဘူးပေါ့ကွာဆက်တယ်မင်းကလည်းမကတ်ဘူးမနေနဲ့မမေးရဲမနေနဲ့မကြည့်ရဲမနေနဲ့ဘူးဆိုတော့မင်းတို့ဥစ္စာကဝါသနာဆိုကြီးရှိ
ပါရှိဘာဝနာရိုးရိုးရှိနေကြတော့မနေ့ကလည်းအိမ်နဲ့ခွာလာခဲ့တဲ့ကြာပြီရတော့ပြောပြောဘုန်းကြီးကကြာပြောနေကြတော့ဆိုတော့ဒီလိုနဲ့ဝေးနေလို့ဒီလိုရောနာတဲ့အိမ်ကိုမရောက်ဘူးလားဒါကြောင့်ငါးပါးရင်ကာမဂုဏ်ပါနဲ့တူရတဲ့ဘုန်းကြီးတတ်တဲ့ပုဂ္ဂိုလ်ကအနာရှိတဲ့ပုဂ္ဂိုလ်နဲ့တူရဲပေါ့တတ်တဲ့ပုဂ္ဂိုလ်ကနာရှိတဲ့ပုဂ္ဂိုလ်နဲ့ဒီတယ်လို့သိချင်ကြမှတ်ချက်ပါ။ဒါကြောင့်ဘုရားမကြီးကဟောတတ်တဲ့ပုဂ္ဂိုလ်ကဘာနဲ့ဒီ။မိစ္ဆရာပူဇော်ပဲ။ပူဇော်ကလည်းညီနာရှိနေလို့တတ်တာလို့မှတ်ရအောင်။ဒီညီနာကညီနာလည်းမိစ္ဆရာကိစ္စညီနာလို့မှတ်တာလို့ဆိုတာ။ခင်တဲ့ညီနာပေါ့။ဆိုရင်ညီနာ၊စံပြတဲ့ညီနာ။ညီနာရှိတဲ့ပုဂ္ဂိုလ်အားနဲ့ပိုးရိုက်ကိစ္စတာပိုးရိုက်ကိစ္စမျိုးလို့သုံးပါပါဒါကညီမတော်ပြည့်လူ့ဘုံနဲ့ကတ်နေတာကတ်နေတာဘာကြောင့်တရားကြောင့်ဆိုကိစ္စပိုးရိုက်လို့ဘောပါကြအဲ့အင်္ဂါမခါနိုင်ရမဆက်နိုင်ရပါရိပြောပင်ကြီးပြောကိုစဉ်းစားလမ်းဆက်ဖြစ်တာတွေဘုရားနဲ့ညာကြတာဘုံကကတ်ညီနေကတည်းကလည်းပူတာအဝိရဏိကနေတယ်အောင်ကြည့်လိုက်ပူတာပါမဟုတ်ဘယ်နဲ့ကမှလည်းကတ်ဖြစ်ပါလိမ့်မယ်မေးတော့ဘယ်နဲ့ပူကြဘယ်လိုသာနုနာရှိလို့ကျွန်တော်ဘယ်နဲ့ပူပါခင်မှုဆိုတဲ့ကိစ္စကနုနာရှိဒါကြောင့်ခင်မှုဆိုတဲ့ကိစ္စကနုနာရှိနေတော့ဘုဗ္ဗနာကကိုပဲခွာနေရတာစိတ်ဆက်လက်မဆက်ဖြစ်မိဘနာကရလည်းမကတ်ဘဲကိုမနေနိုင်တာဟာကိလေသာနုနာရေးသွန်ရည်သတိပဲဆိုတော့မှတ်မိကြ။ဒါကြောင့်နုနာမပြတ်သေးမိကပူမှန်းသေးတာနဲ့ကမ်းနေကြတာ။နုနာမပြတ်သေး။အဲဒီမှာငါးကြီးတယ်နော်။ဒီလိုမျိုးနဲ့ဘာဖြစ်လို့ကြောက်ကြောင်အဲ့ဒါကမှန်တယ်ဆိုရင်ကျွန်တော်ပြောရခြင်းနေရာကတော့ဘူးအချင်းတကြီးကနည်းနည်းလေးရှိနေတော့သူကကြောင့်တွေ့ကြည့်ကြတာကြီးလိုက်သေးတယ်ဆက်စည်ရင်းကြီးကပူလို့ကဲကျန်ပူမှန်းကြည့်ရတာနဲ့ကိုယ်ကမစွန့်နိုင်မခွာနိုင်ပြင့်နေတာကိုယ်မှာကြည့်ရတာနည်းနည်းရှိလို့ဆိုရတဲ့ပဲယနေ့ရှင်းရှင်းနဲ့မှတ်ရမယ်။ဒီမှန်ပြရတဲ့ကတ္တတပါဏိနာရှိတော့ဘာလို့မြေကနာကတ်ရှင်ကြတော့မေးရမလို့ပြောရပါဦး။ကိလေသာနိနာပုတ်ကိုက်ကိလေသာနိနာပုတ်ကိုက်ပုတ်ကိုက်ကိလေသာနိနာထားတာပေါ့ကွာ။ကိလေသာဘောကိတ္တနုနာရထနုနာရထတဲ့ခါကျတော့မိသမီးရဲ့ဒီတော့ကောသာနာသမီးနဲ့ဇေနမျိုးနဲ့ခန္ဓာကိုယ်ကြီးခင်းနေတဲ့ပုဂ္ဂိုလ်ကြီးတွေကိလေသာဘောကိတ္တတဲ့ဒါကြီးနဲ့မခွဲနိုင်တဲ့အသေးပဲသံဃာနဲ့ပြည့်စည်အရုံခန္ဓာကိုယ်အရုံဒါတွေမခွဲနိုင်တဲ့သဘောကရင်းမိကြနုနာနဲ့ပြောက်သွားရင်ကပ်ပါဦးဒါဖြင့်ညီနာကိုအခုကတ်တာနဲ့မကတ်တာနှမ်းချင်းကြတခုပြောပြတော့ညီနာကိုသေသမားရဲ့ဒီတရားတွေတရားလေးလို့ဆွေးနေတဲ့ပတ်ကိုသိရတာလေးသူငင်းရုပ်သိမ်းသွားပြီညီနာကိုသေသမားရဲ့နဲ့ကြည့်ရလို့ကြောက်သွားတဲ့ဆက်ကြဒီလူဘို့မျိုးလည်းတားထက်မယ်ဆိုအော်လို့တော့အော်ပါဘူးဘုရားကကတ်ပါလို့ပြောရင်တော့ကတ်ပါအဲ့ဒါဖြစ်လို့နိနာပြောက်ပြောက်ပြောက်ပြေသဘုတ်တဲ့နိနာကပြောက်သွားတဲ့ခါကျတော့ဒါပြန်မေးကြည့်ပါမိဟာအရင်ဆုံးကလာပူကြလားဘုမပူကြလားမင်းနဲ့ပြောကြမပူပါဘူးပြန်ပူလည်းပူတာသို့တော့မကတ်ချင်တယ်ကတ်ချင်တာဒီဘာပေါ်သွားတယ်နိနာပြောက်တယ်မပြောက်တော့ဘူးပြန်မနက်စားရနေရတယ်ဘုရားနာကိုပြန်ပြီးကြလာနေကြတာလေဒီနာဒီကြီးပြန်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 ပြီးကတ်နေကြတာလေ
မင်းနာမပြောက်သေးတော့ဒီလိုပဲနေကြတယ်ဒီနေ့ကလည်းဆဲသွားတာဒီမျိုးကိုပြန်နောက်တနေ့သွားပြန်တော့ဆန္ဒပြန်ပြန်လာမှပြီးတယ်တော့မလို့ရှင်အနာမပြောက်သေးလို့ဒီပြေပဲထွက်ရမယ်မင်းရောင်ပြောက်သေးတာဒါကြတော့လာလာကပ်နေတဲ့အရေးပဲဒီမိုးလင်းလာမလို့တောင်းမယ်တောင်းရလိုက်တောင်းလာအိတ်ဒါကြပြန်လို့ရင်ဘာလို့ပဲကြတာလဲမေးလို့ရှိရင်ဆေးဆော့တာဆေးကဏ္ဍထားရမယ်ဒီကန်းစင်စကားစင်စသုံးစင်စလူနာတော့ကတ်ပေါ်ရတဲ့ခါကျတော့အေးရကလားပူရကလားပူရမလဲရမလဲဆိုတော့မင်းတို့ကသွားတာကဘာဖြစ်လဲတော့ဒီတော့ပုတ်ကိတ်ငါထားဒီနေ့တော့ဘုရားရဲ့ညထလာပြီဆိုမှဖြင့်တားလို့ကိုရသေးရဲ့အဲ့ဒါကြောင့်နဲ့မင်းစေကောင်းအောင်ဆရာတို့ရှင်ရောက်ပြီတဲ့ဒီတော့အနာရှင်မှန်းသိစေကောင်းအောင်ဆရာတို့ဆိုတဲ့ဒီပုဂ္ဂိုလ်ကိုဒီနေ့တော့ဘိုးတွေသိဖို့ရမယ်သစ္စာကိုကျမ်းလာရဲ့ယေကြည်ဘာသိဖို့ယေကြည်ဒီကဘုံမသေးသေးကြလားပါလို့ဒီမိမကပ်ပြီးတဲ့ဒီနာမှာပဲသေဝေကျိုးနေတဲ့မှာပဲဒါပြန်ကျိတာပုခဲ့ရေမိနာထားတဲ့ပုဂ္ဂိုလ်မှာကံမြတ်ကျင်တာပေါ့ကွာကျိတာသူမျိုးရေးတဲ့ပုဂ္ဂိုလ်များဒီနေရာသွားပါဒီယုံမနဲ့ဒီကောင်ဒီသားလေးတွေပြန်ကြည့်ပါအောင်ဆိုတော့ရသေးတယ်ရပါတယ်ဆက်သွားတယ်ကြည့်ရတာဘုံကိုကြည့်ရသေးပိုးလိုကသေးတဲ့သေသွားတာငနာပြတ်ဆိုတာအဲငနာပြတ်တဲ့ပုဂ္ဂိုလ်ကတော့အရိယာပုဂ္ဂိုလ်ကငနာပြတ်တော့ဘုံဘောဘွားကိုက်ရှင်သေးတယ်ဘယ်ဘယ်ခဏပြောင်းရှင်သေးဘာဖြစ်လို့တော့မေးတယ်မနေ့ကဒီလိုကငနာပြတ်သွားသေတယ်ငနာပိုးလိုကသေပြီကလာပြတ်သွားပါတယ်အဲ့ဒီတော့မှပဲအနာကျန်းမှန်ကိုယ်ကိုသိတယ်။အခုတော့ဒီလိုသာနာရှိနေတော့ကိုယ်ကိုယ်ကနာရှိမှမသိဘူး။မိမကလည်းမခွာတာကိုဘယ်သူကပြောမှလည်းမရှိတော့မယ်အနာရှိလို့သူကနာသားလို့ပြောမှလည်းမရှိတော့ကိုလိုလိုကြီးအမှုကြီးစုနေတော့ဘလူလဲရေင်းတရားပြန်ပြန်လာတာပဲ။ဘုံကိုရလေးနဲ့တခါတော့မိဘများဆိုရပြီကလားလုံးလုံးမရှိဘူး။ဒီများပဲစိတ်ကြင်နေနေမျိုးရေးရပါသွားနိုင်ကြတာဒီမူနာမပြောက်သေးလေကာလပတ်လုံးဒီကန်းသွားနေသေးသေးဒီသွားကလည်းပူသေးသေးဒီသွားကလည်းဘယ်ကဒီသွားလို့ပြန်ဘာလို့မရှိဘူးသွားပြစ်ကလားဘယ်ကဒီကြောင့်ဒီဘယ်ကဒီသွားလိုက်ခါကျမသွားပြစ်ဘူးဘုံကိုရကြလို့ရှင်ဒီနေ့ဘယ်နှခေါဝင်ရထွက်ကသွားပြန်လာကြနေကြတင်ကြလို့ဆိုတော့ရေတတ်နေဘူးဗန္ဓရောင်ရေးတဲ့နိုင်ငံဆိုလို့ရှိရင်မိကနာကလုံအောင်မှရှင်တဲ့သဘောကရောက်နေတယ်။မိကနာကလုံအောင်မှရှင်တဲ့သဘောဒီကားလို့ရှင်ရင်ကိလေသာပုတ်ကဲ့မိနာကြွနေတာ။ဒီဘောပါ။အကျိုးအင်းကြောင်းလို့ဆိုတာဘာလို့မိမကြောင်းလို့ပြောတယ်။ဘုရားကံကြောင်းလို့ပြောတယ်။ငါပြောလာတဲ့ခါကျအိမ်မက်တဲ့ဒီကားကအောင်ကြည့်လိုက်တဲ့ခါတော့မှစိတ်မဆက်လက်မဆက်သူ့ပဲဆက်လိုက်စိတ်ဆက်အပူရောင်းရမ်းနော်လောင်းနေနော်အဝေးကနေပြောလိုက်တော့မဝေးကနေလုံလာဘူးကွာအမိပြုတ်ရမ်းနော်မြေကျင်လာတော့ဝေးနေလဲသူ့ဘက်ကကတ်လိုက်တယ်အောင်ကြည့်ပြီးကတ်လိုက်ရင်စင်ချလမ်းချတယ်ပေါ်လာတော့ဝဲစင်းတော့ကပြောရတယ်နော်ဘယ်နဲ့ကြောင့်လဲမဲလိုက်ရှင်ဘယ်နဲ့ကြောင့်ဒီလိုကနေရှိရတယ်မလုံးမနဲ့ဆိုရယ်မရဘူးဒီနာမပြောက်ပြည့်ရှိမင်းတို့ဒီကျမ်းသာဒီကျမ်းမှာသိနိုင်ပါမယ်ဒါကြောင့်ဘုရားကအာရုံကြောင့်ပရမန္တံကနိဗ္ဗာန်ကြောင့်ပရမန္တုခံအာရုံကြောင့်ဒီလိုကနေနာခြင်းကြီးပရမန္တံကဲလို့လာပန်းလက်ရှိနိဗ္ဗာန်ကြောင့်ပရမန္တုခံနိဗ္ဗာန်ကြောင့်မှာပဲမျိုးလို့နဲ့လွတ်တော်တာအချင်းကြီးကောသမက်ခံမကင်ဖြစ်ပါပဲဒီမှာမတော်မှုတမန်ဒီမှာနာကျင်တဲ့သူကိုပို့တတ်ကြတယ်ဘောပါကြမကင်ဖြစ်ပါမှာတော့မိလို့ရပို့တတ်တဲ့တရားရှိရဲ့ဒါပေမဲ့မင်းတို့
ဘယ်လုံးမလို့ဆရာမရှိဘူးအေးကျင်လို့ရှင်မကျင်လို့လောရတယ်အေးကျင်မကျင်လို့ဆိုတာသူတို့ရှိရတယ်လို့ပဲမကျင်လို့ဆိုတော့ပါပါလိမ့်ဒါသူတို့ရှိတဲ့အခါသူရှိနေတော့ကိုမနေ့ဒီကားလည်းဆရာအပူလောင်နေသူမရှိလို့တွေးလိုက်ရင်ဝေရမလောင်တာပဲသူတို့ရှိနေမလောင်တော့ဘူးဆိုတော့ဒိဋ္ဌိမှာအက္ခာလိကံဖြစ်ပြီ။ဒါမှမဟုတ်လည်းကျိုးပြလိုက်ပါလေတဲ့မတွေးနဲ့မလောင်ဘူးကျိုးနဲ့လောင်တယ်။ကျန်လိုက်ရင်းပြီ။အဲအိမ်ကလက်တော့ဒီကျိုးနည်းနဲ့ကျိုးရခြင်းတော့သွားမိလုံနဲ့လည်းလောင်ပြန်ပြီဆိုတဲ့အဓိပ္ပာယ်မဆုံးတဲ့လာမှာပဲပေါ့။ဒါပြန်မလို့ဒီကိုနာရှင်နန်းပြီ။ကိုယ်ရင်းနဲ့ကြံကြရကြလည်းဖြစ်တယ်ဆိုတော့ဘုရင့်ကတော့မိတော့မိဘလေးတွေကြောင်းဟုတ်ကူလားမိဘလေးတွေသာသာပြီးလုံပြီးတော့ဆွေးဦးဆွေးပြပါတာတွေအမျိုးမျိုးပုံမှန်ဖြစ်ကြတယ်ဆိုတော့တော့ကြောက်တယ်ကြီးလာမနောရအိမ်ကြောင်းမှာပြောတယ်ရင်းကလေးကိုခင်ရတယ်သင်္ကေတကြီးကပုတ်ခဲ့တယ်မိဘတော့မလုံတော့မပူဘူးလည်းပူတယ်ဘုရားတရားကိုသိတဲ့နာထုံလို့မင်းတို့ကလေးတယောက်များမာဒီနာရတော်ပြန်တန်နေတယ်ဆိုတော့မင်းတို့ကသိတဲ့နာမဟုတ်ဘူးနော်ဟုတ်ပါဘူးဟုတ်ပါဘူးလားဘုရားရင်းကြရအဲတမ်းရကမကြမ်းမဖြစ်နေတယ်ဒီတောင်းကတမ်းတက်ပါမလားဆိုတော့ဒီလိုမလာလို့ရှင်ရှင်ဟိုဘုရားကျေးဇူးတင်ပါရပါနဲ့ဘာလို့ဗာမျက်ရက်သွားပြီးအောင်ပြုမိတာဟုတ်လူကျေးရသွားအောင်ပြုလိုက်ဟမ်ဒီလိုကျေခါကျတော့သုဒ္ဓခုံမပူဘူးလားဘုရားမျိုးကများရောက်ချင်လိုက်တဲ့ဆိုရင်ဒီမှာနေကောင်းမှုဆိုလို့ရှိရင်ပြမရက်လေးနဲ့ပြန်လာရတာဒီဒါဖြစ်တာတော့ဆိုတော့မျိုးဝေးနေလို့မျိုးလုံးလာတာအဝေးကပူရတာမကျေနပ်ဘူးအမိမမင်းမင်းတော်နာနဲ့ဝေးလောင်နာနဲ့မောင်သွန်းတို့ဘယ်ကသက်တာဘယ်ကမင်းတို့ကကိုရင်ကျေးရမှာကျင်းတဲ့ဆိုပြီးကြတော့ပြန်လာကြတယ်မလားဘာရောမင်းတို့ပြေသဘောရောက်ဒါကဖိုးဝင်တာမင်းတို့အမိတော်နဲ့ဝေးလောင်မှာဘယ်ကပူပူကျင်းဘယ်ကမင်းတို့ကဒီမှာမကြမ်းမှာဆမ်းမရရှိတယ်လို့ဆိုလို့ရှိရင်ပြင်းနေကိုရင်ကျေးပြန်လားပြောတဲ့ညာနဲ့ပြီးပြန်လားဘာဖြစ်လဲလဲအမျိုးရမ်းမမြင်လို့ဆက်ပြန်လာပေါ်ဖြစ်တယ်အမျိုးနဲ့ဝေမူးလန်းလာရတဲ့အခါကျတော့ဘယ်ကထင်ကျက်လာကြလဲဒါဆိုရင်မျိုးလုံးခံပြီးဒေရှင်လို့သိကြတယ်တော့ပြန်လာတာပဲဒါတော့ကမ်းမိတာပဲဆိုရင်ပြန်လောပါဘရဆိုးရပါကားရံကံဘူမိဘောဆိုးရဘူးလေမင်းတို့ကလည်းဒီလိုတိုင်တိုင်ဒါနာထလို့မြင်တယ်လို့နာထလို့မြင်တယ်လို့မင်းတို့ကမသိသေးဘူးဒါပြန်ဝေငါတွေကဝေနာရှိမှမသိတော့ယူနဲ့ဆန်းဖြစ်နေဘူးလားကွာမိလုံးနေတာဆိုတော့မိဆိုတော့တုံ့ပြန်ပူပါတယ်ဆိုတော့မင်းတို့ရင်းကြည့်ကြည့်လားဒါပြန်နာမကျော်တဲ့ကလပ်ပါလုံးဟာပြန်မင်းတို့မိဒီမှန်းပြနေတယ်လို့ပြောပါနာဗန်းနေဒါကမင်းလည်းကြားနေတယ်ကွာနာပြအောင်လို့ပါပဲသိစင်ကပါလို့နေအနာပြဆိုရင်ဒီကိစ္စကိုသတ်ပြလိုက်လို့ရှင်းပြမယ်ဆက်ပြီးကြည့်ကြတယ်ဒီကိစ္စပုံမှာမကတ်နိုင်ဘူးဆိုလို့ရှင်းတော့ပဲဒီကိစ္စပေါ်တကယ်လေးကြိုက်အနာတွေကသာလို့ရှင်ပြန်ပါမီဘိုးတွေကမင်းတို့ကတမ်းနဲ့ကန်မကပ်ဘူးတဲ့ဆူရဲလို့ပါဒေသာဝိဒ္ဓမဟာနိဗ္ဗာန်ကြီးရဲ့ဟောတယ်ဇမ္မုန်ကြီးပြေကိုပြရတယ်လားတောင်းကြတဲ့အနာပြုတ်တဲ့ပုဂ္ဂိုလ်ကျတော့မိကျင်ရင်ဘေးလားလို့ဘေးမင်းသိကြပါဘူးကြည့်တာပုတ်သေးတယ်ဒါကတော့ပုတ်သေးတာအနာပြုတ်ဆက်တော့ဘုရားကဝနာသမီးနဲ့မှာဘူးတဲ့ဆိုသူကလည်းရောက်တယ်။ဝနာသားလေးမှာဘူးတဲ့ဆို။ဘာလို့လဲဆိုတော့အဝေးဝင်ကြတယ်။
ဒီကြလာတာကိုသိနေတဲ့သဘောမျိုးပဲ။ဟာ၊ကျွန်တော်ကမှတ်ကြည့်ရတယ်လို့။မလုံးဘူးလား။အမိုက်ကတန်းပုံနေပြီလို့ဆိုလို့ရှိရင်မဖြစ်ရင်တော့ရလား။ဒါပြန်ငါပြောနည်းရှင်းပြကြပါဦး။ဟုတ်လား။ငါပြောတာလည်းရောသိကြရမယ်။အဲ့ဒါအရောက်ကံပရမန္တလာဘံဆိုတာကဘောကြ။အရောက်ကံကျိဇန်နာခြင်းကြီးပရမန္တံကဲတော့လာဘံလက်ရှိတယ်။ကျိဇန်ကိုကိုယ်ရမြေသိသောမှာဆိုလက်ရှိရတယ်။ဘယ်နဲ့ဘယ်လိုလက်ရှိရမှာဆိုနိဗ္ဗာန်ကပရမန္တုခံ။နိဗ္ဗာန်ကဒုက္ခစီရတယ်။ဟမ်။ဘယ်နဲ့ပြောရမလဲလို့ရှင်ရှင်ကျောက်ဆံမက္ကံ။မက္ကံစပါလို့လုပ်ပါ။အဲ့ဒါမှပြမမတတ်မှုဆိုမှာညက်တဲ့အေးချမ်းတဲ့နိဗ္ဗာန်ရောက်မကန်လို့လုံးမပါတယ်ဒီကနေ့ပြစ်ချက်ပြစ်ချက်နဲ့နေရာဌာနကိုပြန်ရကြမယ်ဆိုတော့ရှင်းတော့ဒါပြန်မနာကြဖို့ရည်ရရှိမလားပါကြည့်ရအဲနာကြဖို့ရည်ရှိတဲ့ကဲကျတော့နာကြချင်လို့ရှိရင်ဘုရားကသူတော်ရှိတတ်သူတော်ကောင်းကြီးသူတော်ကောင်းရှိတတ်မြတ်တရားနာသစ္စာလေးပါးတရားညာရမယ်။ဒီလိုပါခြင်းသစ္စာနဲ့မနဲ့ကြိုက်အောင်လုပ်ပါ။မဟုတ်ဘူးခွင့်ရတဲ့ဧကန်တာဆိုတော့သူတော်ကောင်းနဲ့ရှိတတ်မှာ။တရားကလည်းနာအောင်မှာ။ဘယ်လိုအောင်လဲကြောင်းမှာသစ္စာနဲ့မနဲ့ကြိုက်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 တော့အဲ့ဒါမှမဟုတ်ဘူးခွင့်ကိုရတဲ့ဧကန်တာမဟုတ်ဘူးပြန်ရတဲ့ဧကံသာဆိုလို့ဆိုမဂ္ဂင်ဘုံရေးဖို့ဒါပြန်ညီရင်းဒီလိုသာသိမ့်မှသိုးကိတ်သက်တာနဲ့သိုးကိတ်သက်တာမှာမင်းမလုံးရမယ်မင်းမလုံးရမှာအလောင်းသက်တာနဲ့ဟုတ်ဘူးလားအဲ့တော့ဘာလို့ရမလို့ဆိုတော့သူတော်ကောင်းသိကတ်တဲ့နာဘုရားသူတော်ကတရားနာတာကနင့်လာပါဒါကမှစိတ်နဲ့မနဲ့ကြိုက်အောင်ကျင့်နေတာ။ဘုရား။သုံးပါ။အဲ့ဒါမှလည်းဘုရားကသင်္ကြန်မဲ့စိတ်ရမယ်။စပိုက်ကြည့်တဲ့မဲ့စိတ်ရမယ်။အဲ့ဒီမဲ့ရမှာသိတာနာပိုးပြီးမက်ကတပ်ပလိုက်တယ်ခါကြရမှာ။ပိုးကမကြိုက်တော့အနာရထလေး။မနာမစားတော့မိနာကြိုက်ခြင်းလေး။အဲ့ဒါမှကြောက်မယ်။နမောတေရှင်ပြောကြအကြောင်းရှိရ။ဒါပြန်ပြောခြင်းအကြောင်းကြီးသူတို့ရှိတတ်တဲ့မြတ်တရားနာတဲ့လေရောရောကျင့်မဟုတ်ဘူးခွင့်ကတကယ်မသိရဘူးရတာတစ်ချက်ဆိုလေးနံပေါ့အဲ့ဒီလေးချက်ကိုမနဲ့ညောင်လုံးနိုင်လို့ကျင့်တယ်ကျိုးစားနေတာပျောက်ပြီးကြလားမိကျင်တယ်ကြသိမ့်ပါနဲ့နမလို့ကျင့်သိမ့်ကြရဆဲလက်တော့ကိုမမြင်ဘူးกว่าတော့ခင်ဗျာဘယ်ကောင်လည်းမသိကြဘူးတရားလည်းမနာဘူးကျင်းနေမှပြန်ဖို့ဆိုလို့ရှိရင်လောကကြီးအမှတ်ကိုပြင်းနေမှာမရဘူး။ရနိုင်မှာ။သဘောပါကြ။အဲဒါဘယ်နဲ့ဆက်လို့ရော။သဘောကောင်းသိကြရမယ်။တရားကတရားနာ။အေးသိတော့ဘူး။ဘယ်အောင်လဲ။ဘယ်အောင်လဲ။ပြည့်စုံနေတဲ့ကဲအောင်လို့ရော။ဒါမှပြည့်စုံနေတဲ့ကဲပေါ်တဲ့အခါလောကီမကပြည့်စုံသွားတယ်။လောကီမကပြည့်စုံသွားတဲ့အခါကျမှလောကကြီးအမှတ်ဆိုတဲ့မဂ္ဂင်စပါးကြီးကမင်းကိုပုံပိုင်းရတော့မှဒီကျင်ယောဂကျင်းတဲ့ရှိယောဂကျင်းတဲ့ဘောရတယ်မင်းရောက်မယ်နမောရောက်เสียဘုရားကငါမျက်လုံးကြီးတယ်ဒီကျင်ကဘာသင်္ကြန်လဲဘယ်လိုရှိလို့ကျွေးတယ်မျက်လုံးကြီးကျွေးတယ်ဒီလိုကျင်းတယ်မပြည့်တယ်ဒီနာဘယ်တော့မှပြောက်ဘူးဒါပြန်ဒီနာပြောက်ရေးပြီသိုးကမျိုးပါလေမလုံးမေးမင်းသိကြအေးသူတော်ကောင်းသိကြတာလဲသိကြတာဘုရားနာတာလဲသိလာရင်ယူကြပဲဒါကြပြန်ဆိုတော့စိတ်ကူးစားပြုတာ။နောက်ကြတော့မင်းညာပညာရတဲ့ခါကျတော့အနာပြောက်ဆေးစစ်ကိုရတာပါပဲ။ဒီကဲကမှာတော့ကျွန်တော်တို့လူတွေကအိပ်ဆက်လောက်ကြည့်ကြတာဟိုဘူးကြီးကြောက်ကြနေ။ဒီကဲကနေဦးမှာဆိုရင်မိဘနာတတ်တဲ့သဘောတွေကပေါ်ပေါ်လာတယ်။နားလည်ကြ။အဲဒီမိဘနဲ့ဘယ်မိဘစီသင်္ဘောဘူးလား။ရာယီဘူလာလို့မလို့ရှင်ဘယ်နဲ့ပြောကြ။သင်္ဘောဘူဘာဖြစ်လို့မနဲ့ဒီကရလို့ရှင်နေရင်ကနိုင်ကြတယ်လို့ရှင်ဒီမူနာပြောကြတယ်။ဒ
ရှင်းတယ်မင်းကလည်းအေးလို့ရှင်းတယ်ပေါ့ကွာသင်္ကေတကလည်းသူကသူကပဲသူကငါလည်းသူကဘုရားလည်းနာထနေတဲ့ပုဂ္ဂိုလ်ပူရုကနာပြန်နာရှိတဲ့ပုဂ္ဂိုလ်မှာမရှင်းနာမရှိတဲ့ပုဂ္ဂိုလ်ဘုရားပြောတဲ့သေလေးချက်ကိုမင်းတို့စံတိုင်းကတောက်သွားကြမယ်ဆိုလို့ရှင်ရှင်မင်္ဂဝေရိတ်သိင်းဒီကရာအေရနိဗ္ဗာန်ကိုမဲ့တဲ့ပတ်ပြေဆုံးကြောင်းအေရနိဗ္ဗာန်ကိုမရပါနဲ့ဆိုလို့ပြောနေရရတယ်။မရပါဘူး။ဒါပြန်သရဝံပြရားကိုသိကြနာ။သူတော်ဒီများသရဝံကိုသိကြပါ။တရားကိုနာပါနော်။မှန်ပါဘူး။သိတဲ့ကိုသိပါ။မဲ့ရင်သိပါပြအောင်ဒုက္ခချုပ်တဲ့ကြည့်ကြအောင်လိုက်ပါ။မှန်ပါဘူး။ဒီကုသိုလ်လိုက်ခဲ့တဲ့ရှင်ပြမင်းတို့သိချက်ပြီးပြီလို့သုံးတယ်ဒီချာ။သမ္မာသမ္မာကဲဒီလိုပြောကြပါအာသာသာ